ဆက်တာပါတယ်ကျွန်တော် Bless the Lord, oh my ပေါ် soul. လဲဖိလစ်ပင်းနယူးဇီလန်ရောက်လာတဲ့အချိန်တိုင်းမှာဒီမှာရှိတဲ့ကျွန်တော်မြန်မာမိသားစုကနေကြည့်တော့မှမြေးစီကြိုးဆိုတတ်တော့ကြောင့်တော့ကျွန်တော်စိတ်ထဲမှာတောင်းကြည့်မိလာခံစားရတယ်ကျွန်တော်တော်တော်လေးကိုကြော်တဲ့အကြောင်းအိမ်မှာကိုယ်အသင်းတော်ရောက်သွားတယ်လို့ခံစားရတဲ့အကြောင်းကျွန်တော်ပြောချင်တယ်ခုနဒီ CD နဲ့ပတ်သက်ပြီးမေးစရာမေးခွန်းလေးရှိတယ်ဆိုတော့ကျွန်တော်နည်းနည်းတော့ကျွန်တော်ပြောအတူငယ်တွေနဲ့ကျွန်တော်ပြောတာပါဒီတစ်ချက်ကိုဖြစ်နိုင်တယ်ဆိုလို့ရှိရင်10လောက်ပဲထည့်ကြပါကျွန်တော်ပြောချင်တယ်။ဒါမှ10လေးပါ။အမေရိကမှာဆိုတော့25နဲ့ချတယ်။ဒါကြောင့်လည်းဆိုတော့မင်းတို့နေတာကြာပြီလို့နယူးဇီလန်နိုင်ငံကရောက်လာတော့မကြာသေးဘူးသူထည့်ကြတယ်လို့ကျွန်တော်ပြောခဲ့တယ်။ဒီနေ့ကျွန်တော်ဒီမှာရောက်လာတဲ့တစ်ပတ်ရှိသွားပါပြီကျွန်တော်မနေ့တုန်းကလိုပဲ9ပတ်ဒီမှာနေရမှာဖြောက်ပါတယ်ဆိုတော့10ပတ်ကြာသေးတယ်ဆိုတော့ကျွန်တော်30နေရာသွားမှာဖြစ်တယ်ဆိုတော့မနေ့ကစားတယ်sorry အင်္ဂါနေ့မနေ့ကျွန်တော်စားတော့မှာဖြစ်တယ်ဆိုတော့ပထမတော့ဒီမြောက်ပိုင်းမှာနေပြီးတော့မှကျွန်တော်အောက်ဆုံးဒီနေ့ဒီ bluff အနေပြီးတော့မှကျွန်တော်ကိုယ်လူခလင်တယ်လို့တက်ပေါ်မှာဖြစ်တယ်ဆိုတော့ဘယ်မှာ from where you are ဒီကြမယ်တဲ့ဝါနခါတော့ပါအဲ့ဒီဖက်ကျွန်တော်တက်လာပြီးတော့မှအပြန်လမ်းမှာပုံလည်းရောက်ပြီးတော့မှကျွန်တော်ရဲ့ဒီမြန်မာနိုင်ငံပြန်တဲ့တော့ရှိပါတယ်ကျွန်တော်ရဲ့ခေမတယောက်ဒီမနေ့အားလုံးကြည့်ကြတယ်မတ်တရပြပါမယ်တဲ့မတ်တရပြပါညင်ထူးကြတာမပြောတာကျွန်တော်တို့ဒီ Max Myanmar Evangelical Graduate School of Theology အဲ့ဒီကျောင်းတော့မှာသူကစာကြည့်လိုက်ချက်ဆိုတော့ဒီမှာကျွန်တော်တို့ခဏလေး Laylor College မှာ library ခန်းထဲမှာအလုံးလုံးကိုရအတွက်ရည်ရွယ်ချက်နဲ့ပို့တာကနိုင်ငံဒီ international library ဘယ်လိုပုံစံမျိုးနဲ့လုပ်ဆောင်ရတယ်ပြီးတော့မှကျွန်တော်မြန်မာလူမျိုးတွေရဲ့အဓိကအားနည်းချက်ကဘာလဲဆိုလို့ရှိရင်ကျွန်တော် self image self esteem တော်တော်လေးညံ့မြန်မာလူမျိုးတွေကဘာမှဆိုစဉ်းစားအတော့လက်ခဏနဲ့စဉ်းစားတယ်ကျွန်တော်သေးတယ်တော့အမြဲတမ်းအပေါင်းနဲ့ပဲကျွန်တော်စဉ်းစားတယ်ကျွန်တော်စဉ်းစားရင်ကျွန်တော်ဒီခွန်အားမပေးခင်လေးမှာကျွန်တော်ကိုတော့ဘိုင်နဲ့ဒီစိတ်ပိုင်းဆိုင်ရာနည်းနည်းကြီးသွားဖို့လိုအပ်တယ်လို့ကျွန်တော်မြင်လာတာ။ဘာအကောင်းစားတော့မွေးလို့ရှိအဲ့ဒါဗီယက်နမ်ဝက်ကျက်တဲ့တခါတနေ့မှာတလုံးဥယျာဉ်အဲ့ဒါဣသရေလကျက်ရန်ကုန်မှာအင်ကောင်းရအောင်ဆောက်လို့ရှိအဲ့ဒါဥရောပရဖို့လာလို့မရှောက်တော့အကုန်လုံးအကောင်းစားလို့နိုင်ငံကျော်ပေးဖြစ်တယ်ကျက်ကတွန်းတော့မတွန်းနိုင်လေပြင်းမှာတော့ဘယ်မှာပေါ့ဘာမှကျက်ပြောလိုက်သေးတယ်စားလို့ကောင်းတယ်စီးမောမှာဖြစ်ဝက်ဆွေးတိုင်းဘာမှဝက်ဆွေးတုံးနေမွေးတုံးထုတ်တော့မကျက်အဲ့ဒါဘာမှအေးဆိုတာပါ45နှစ်ပြီးစားပါတိုင်ရောဝအခင်ရောဝအကာရောဝအမိုးရောဝအဲ့ဒါတော့တဲ့ပုံယူလေးလာတယ်အဲ့ဒါပါဆိုတော့ဒီလိုအဲ့အကွေးကိုမျိုးလေးတွေကျွန်တော်နေလာကြတဲ့အခါမရဘူးလူများကြားလေးမဝင်နိုင်ကြလူဖြူကြီးတွေထဲမှာလူမဲကြီးတွေဝင်တဲ့ခါကျတော့ကြောက်တယ်လို့ဘာလို့ကိုက်စားမှုလို့ဘာလို့ဖြစ်လဲဆိုတော့အဲ့လိုမျိုးဖြစ်မှာပါကျွန်တော်တို့ Max ကျောင်းက MEGS လို့ခေါ်တဲ့ Myanmar Evangelical Graduate School of Theology အဲ့ဒီကျောင်းမှာဘာပဲဖြစ်နိုင်ငံတကာသိမှတ်ပြုတဲ့ကျောင်းဖြစ်တဲ့အလျောက်အဲ့ဒီတွေ့ကြုံလေးတွေလိုတယ်ဆိုပြီးတော့ဒီမှာပို့ခြင်းဖြစ်တယ်ပြီးတော့သူကိုယ်တိုင် PhD ပြီးတော့မှဖြစ်တယ် domestic ကျွန်တော်မြန်မာနိုင်ငံပြည်တွင်း PhD လုပ်နေစေဖြစ် library information တွေ
ကျွန်တော်မှုတော်ဆောင်ဘက်ကဆရာအောင်ထူးကျော်တော့အားလုံးသိကြပြီထင်တယ်ဒီရောက်တာ3နှစ်လောက်ကြာပါပြီပြီးတော့မှကျွန်တော်သမီးလေးအက်စတာတော့မှဒီရောက်ဆိုတော့ဒီဆရာအောင်ထူးနေသမီးလည်းမတ်တက်ရအောင်ဆရာအောင်ထူးကဟိုဘက်မှာဒါဆရာအောင်ထူးဟုတ်တယ်ကျွန်တော်ဆရာအောင်ထူးလို့ကျွန်တော်တို့လာခုနာမည်မှတ်ပုံတင်နာမည်အောင်ထူးပါမြန်မာနိုင်ငံမှတ်ပုံတင်နာမည် passport နာဆိုတော့သူလည်းသူ AUG မှာ PhD လုပ်နေစေဖြစ်တယ်ကျွန်တော်ကြောင်းနေပဲတွတ်သူတို့လည်းမြေစစ်စူတောင်းပြီးသူဇနီးတဲ့သူကလေး3ယောက်စလုံးဒီနှစ်ဂျွန်လလောက်မှာရောက်နိုင်ဖို့ရန်အတွက်ကျွန်တော်တို့ကြိုးစားပြီးစူတောင်းပေးနေစေဖြစ်ပါတယ်ကျွန်တော်သမီးရောတော့ဘုကမှာတဲ့အနေနဲ့ရပ်ဖို့တော့ဒီနေ့ကပ်တာသူလည်းလိမ့်လုံးမှာကြောင်းတက်နေစေဖြစ်တယ်စူတောင်းပေးကြပါဆိုတော့ကျွန်တော် librarian ကတော့ဒီညပြန်มาဖြစ်ဒါပြီးလို့ရှိရင်ကျွန်တော်တို့ဒီခါလေးတနည်းခေါ်သွားပြီးတော့မှနေကွင်းပို့ပြီးတော့ကျွန်တော်ရပြန်သွားဖြစ်ပါတယ်သူကလာဒီကကြာသွားခဲ့ပါတယ်ဒီနေ့ကျွန်တော်ဘာအားပေးချင်ကျွန်တော်မှာပြောစရာအများကြီးရှိဖြစ်နိုင်တယ်ဆို crusade တလားလို့မလောက်ကောင်းတယ်လားအားပါတရားနဲ့ဒီလေမလို့ကြပြီးတော့ညက်ဒီပိုင်းမှာလာကြမတော့ကောင်းဒါပေမဲ့ကျွန်တော်ပြောစရာအများကြီးရှိတယ်ဘာကြောင့်လဲဆိုတော့မနစ်တော့FCF ကျွန်တော်လာခဲ့တယ်ပြီးတော့ ACBC ကျွန်တော်သွားခဲ့တယ်ဒီရတယ်ပြီးတော့ကရန်ကုန်ပုံလေကနေပြန်တော့အဲ့တော့ကျွန်တော်မှတ်ပြီးတယ်17 degree ရှိတယ်မေလ20နဲ့9ရက်17 degree အဲ့ဒီကျွန်တော်ပြန်သွားပြန်ပြီးတော့မတောက်လျှောက်ကျွန်တော်ဒီကနေပြီးတော့မှကိုလာလမ်ပူနေပြီးတော့မှဘန်ကောက်နေပြီးတော့မှရန်ကုန်အဲ့လိုညာကျွန်တော်လေးဗီဇာယူရအောင်ဆိုတော့အဲ့လာကြောင်းပြန်လာတဲ့ရှောက်ကျွန်တော်ဒုက္ခမရအောင်ဘာကြောင့်လဲဆိုလေကွင်းမှာအေးတယ်ရန်ကုန်မြို့ထဲဝင်တဲ့ခါကျတော့လိုက်တော့ချက်ကျွန်တော်အေးနေထွားကျွန်တော်မေးမေးတာပါအခုဒီဂရီဘလောက်လဲဆိုဒီမှာဖုန်းထဲမှာရှိတယ်ဆိုရင် smartphone ထဲမှာ check တော့42ပုံမှန်မှာ17အဲ့တော့ကျွန်တော် track 40နှစ်ကျွန်တော်ခံနိုင်ပါတယ်ဆိုကျွန်တော်အိမ်ပြန်အိမ်ရောက်တဲ့အခါကျွန်တော်ဘာဖြစ်သွားတယ်ဆိုလို့ရှိရင်ပထမဦးဆုံးနေတယ်အိမ်မပြောအိမ်နေတယ်အာရုံကြည့်အိမ်မပြောဒုတိယချက်ဘာလာတယ်ဆိုလို့ရှိရင်စားခြင်းစိတ်ကြောက်လုံး appetite ကကြောက်ပြီးတော့မှခေါင်းမူးလာပြီးတော့အားနေလာတယ်တောက်ရင်တတ်တယ်လေးတောက်တဲ့အခါမြန်မာနိုင်ငံမှာကြောက်ဘူးနဲ့ပြောတာတောက်ရတဲ့ဘူးတောက်တဲ့အခါရေရခါတယ်အဲ့ဒါလည်းတော့ကျွန်တော်ဖြာဂျွန်လာဇူလိုင်အောက်ဂတ်နဲ့စက်တင်ဘာမှာနှစ်ခါကျွန်တော်ဒီလိုမျိုးပါဖြစ်တယ်ခါနီးဖြစ်တယ်ဘာကြောင့်လဲဆိုတော့ဒေါက်တာမောင်ချိုးရင်ကောင်းပါတာဘူးသွားနေပြီးတော့မှခင်ဗျာ TV ယောဂမရှိပေမဲ့ TV စီးစားမယ်လည်းတော့မပါဘူးယောဂမရှိ TV စီးစားမယ်အဲ့တော့မှသွေးချိုတွေလည်းကြတယ်သူပြောတယ်သွားစကားပြက်အသက်လေးကြီးခေါ်စေကြုံချင်တယ် TV စီးကျွန်တော်စား18ရက်လောက်စပြီးတော့မှကျွန်တော်တကိုးရောင်ခိုင်းတာလမ်းလျှောက်လို့မရဘူးအဲ့ဒါဟာကျွန်တော် Facebook ထဲမှာကျွန်တော်4-5ပုံလောက်ကျွန်တော်ကိုဟာကိုရိုက်ပြီးတော့ပို့လိုက်ကိုပဲရိုက်ရတယ်ဒီမှမရိုက်ဘူးပြရမှာကျွန်တော်ငွေချင်းစစ်နေမှာရှိတဲ့ငွေချင်းသူက specialist ဖြစ်တယ်သူ heart specialist သူကကျွန်တော်ဘာပြောတယ်လဲဆို Facebook လေးတွေချက်ချင်းကျွန်တော်စာအဲ့ဆရာကဘယ်တော့မှမတွေ့နဲ့တော့ဘယ်တော့မှတော့မတွေ့နဲ့တော့သူကခင်ဗျားပြောတယ် specialist ဆိုပေမဲ့ခင်ဗျားဟိုတတ်တော့အဲ့ဒါကြောင့်မြန်
Anani. There is still a Masani. Generally, two see my oil. The engineer who you Kuala Lumpur, Kuala Lumpur, Machano, Nare. Kuala Lumpur, Manyani, Baima, Amurisima, Yamadu Murisima. The idea of being high, the love which you want to today, Kunare, Jamai, no cowboy. Era Julia, but tomorrow, young no Angelo, Male, but the Lupilla, a Deshalumia, you know, Bari thing hands are yardless. Hey, no, come out, chicken to sheep. And I agree with you. You know, with watching. No, I'm your bear. We Jimmy your bear, now. You go to laugh on a second. So, I walk out with the you go out, you go out, you say. Area, big Korea, way, I'm your since I in it. Mas home I know it, Yahoo Jenny to know machine. The Asian don't think Nera. Take a new jama. And I don't rain, they can eat high. People think as I got. To go tell him, I will pitch out your name. So the margins are biting on Happy. Happy Roma, Malu the resolution. General, we need a thing Hansa, the Yari. English about anthropology. Anthropology now is a era English academic. Anthros or Greek logy, Greek general theology, material, hammer theology, Christology, biology, I read. Dari Matino, now anthropology is what they do. Anthros or Lu, logis or Ginia. Lu, a job with the Yari Ginia, sipping to computer PhD in the Ah, generally, the computer that come, anthropology, not only Bishia. Lubua, Diluma. You know the Gajindi of Tulosina and Pino. You are Piabula. But Piabule, Luna, Twaji, Matita, Luna Rokaya. Did you know about Yoles? Hey! You never get a Molokan job because they young John over. You don't let him go to the agent, you know, young John over in the object. Ah, Jewish. Let you call a young job, I'm a Jewish. Anthropologists, the margins are biological genius, not alone. And anthropology, lose our body. The two Christian psychologists who hear this out in Hajam, Korean sipping and shaking here, but no year resolution. Lu a job nari, Luere, Tumia job nari, Luere. That is the most difficult question in life. Emadama, people can't make who am I? Lu Tumia job Gila. Ah, dear, what did you do? Oh, what did you do? Alupuya. Come here, your hat in Alu County. What your Alu County? Do me a week and come out. And we can get Luma. Do that. Yamana, I saw a week and a can of food. Get your body. I mean, you would be behind you to do kite. In letting would be I don't know anything I'm here to look all the Kayame. Who there are Pianwama? A good Sakano Mishiro. You would be Piano, Holy Shiro, the two Bajo, the Horo Bujoviga, a Jim Bakida. A Jim Baki is a God Yolushi, Luri Alu, the Karibo. Did that make like that? The whole Baba machine, who use a God? Look up, you do the same time. You know that Korea to Johan. You know. You don't know, you know what you know. In Shima, you know, San John Money, Lucky. Who are young Wabashi as well. No, but the love God, if I get the bar and a sweat or me, for English, look over. And what? Era Paisina, my giant swell. Era big ass way manager, the camera jar. You know, I'll send you on. The minute you're long to read it,
အဲ့လိုအော်နေပြီးတော့မှဂရင်ကြီးရောက်အဲ့တော့မရေးတော့ဝင်ရှိဆရာကျွန်တော်မိခွန်းဒီမေးချင်တယ်ဟုတ်ကဲ့မေးပါဒီမှာကျွန်တော်ဒီမှာနေတာကားရအများကြီးဒီမှာရှိရက်အဲ့ဒီကြားရမယ်ဒီအစိမ်းလေးကိုပဲမေးပြီးတော့မှဆွဲဖို့လုပ်ထားလားဒါမှမဟုတ်နည်းနည်းသူကအမြင်ကတ်တာညာရှိတယ်ဘေးကားမျိုးကိုဆွဲတယ်လို့ကျွန်တော်မေးတယ်အဲ့ဒါသူကချင်းချင်းဆွဲပြီးတော့ပြန်သွားကြဟာမေးလိုက်တယ်မေးခွန်းတော့ပြန်သွားကြတယ်နည်းနည်းလောက်သွားတဲ့ပုံပါကျွန်တော်အဲ့ဒါနဲ့နောက်ပိုင်းကျတော့ညနေပိုင်း2 နာရီလောက်ကျကျွန်တော်အဲ့ဒါတိတ်နေမကောင်းအိမ်မှာပဲနေအဲ့ဒါကျွန်တော်လိုက်ရှာရလို့ရှိကျွန်တော်လိုက်ရှာလူငယ်လေးပြသူကကျွန်တော်လေးနင်းနေတော့အားနေချက်ကိုရှိတယ်လို့ကျွန်တော်ပြောပါဟဲ့မင်းမဟုတ်လားဒီပြည့်တော့ကမိခုနေမေးတာဟုတ်ကဲ့ကျွန်တော်မိခုမေးတာဘေကောက်ဆွဲတယ်လို့ဆိုပြီးဟုတ်တယ်ကျွန်တော်အောက်ဆင်းလာလူငယ်လေးကျွန်တော်မေးသူကပါလို့ငါဘူကြီးပါတယ်ကျွန်တော်ပြောတယ်ဟေးမင်းအသက်အရွယ်လေးငါ60လမ်းတက်နေတယ်မင်းက30လောက်ပဲရှိသေးတယ်မင်းကမင်းလေးငါနဲ့ဆက်ဆံနေဟာငါမင်းကိုမင်းနဲ့ငါနဲ့ဆက်ဆံရမင်းကဘူကြီးဆိုပေမဲ့မင်းကငါတားရွယ်အဲ့ဒါကျွန်တော်ပြောတာအဲ့ကျွန်တော်ဘာချောက်တော့အေးချာကျွန်တော်ဘယ်သူဘူချုံမကြောက်တော့ဘူးလေကျွန်တော်ဘယ်ဘူချုံဘယ်လိုမှမကြောက်ဘူးသမီးတို့လူတိုင်းကိုစစ်သားကိုစစ်ဆံပေးကောင်းတယ်ကျွန်တော်ဘာချောက်တော့ချာတာနေပဲချာကျွန်တော်ကျွန်တော်မချာရေးလို့ကိုလေဆိုတော့မြန်မာနိုင်ငံအခြေအနေကျွန်တော်ပြောပြအခုတော့အဲ့ဒါတပတ်တော့ဖြစ်ခဲ့ဒီတော့ကျွန်တော်လူဘဝအခြေအနေကျွန်တော်ကိုယ့်ဟာကိုသိပြီးမှတည်းရေးချင်အရင်တော့ဝိဖန်နည်းနည်းဝိဖန်တဲ့လူတွေအားလုံးထောင်ချကျွန်တော်တို့တငယ်ချင်းပတ်ဟာဆိုတာရှိကျွန်တော်ပတ်ဟာလို့ပြောတယ်ကျွန်တော်အသက်ရွယ်တိတ်မကွာ65နှစ်အချစဉ်းစားလို့ကျွန်တော်ဦးသိန်းစင်ကြီးဝင်တဲ့ခါကြတော့တခါတည်း17နှစ်အတွင်းပြန်လို့သွားပြန်တိုးသေးတယ်လို့ကျွန်တော်ပြောပါအဝိဖန်မခံအခုတော့ကြိုက်တယ်လို့ဝိဖန်ပါတယ်နည်းနည်းကြိုက်တယ်လို့ဝိဖန်လို့မရပြန်တော့ဘူးထင်တယ်ဖန်စားပြုတ်လာတယ်နည်းနည်းဒါလေးပြောကျွန်တော်တို့အပြတ်တာပါလေငါဘယ်သူလဲဆိုတာသိပြီးတော့မှကောင်းငါဘယ်သူလဲဆိုတာသိလို့ရှင်ဖျားရှင်နဲ့ပူပြီးနီးကတ်တယ်ဖျားနဲ့ပို့ပြီးတော့မှစက္ကန့်လိုက်တယ်ပို့ပြီးတော့မှနီးကတ်ဆိုတာအသက်ရှင်လို့ရတယ်ဆိုတော့ဒီတမန်ကျမ်းစာပိုက်ကျွန်တော်ဖတ်ပြကျွန်တော်ရှင်းနေဖတ်ပြမယ်နောက်နေ့အားလုံးလိုက်ဆိုခြင်းနဲ့ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်1ပဲဖတ်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်1ကျွန်တော်ရှင်းနေခေါ်ပေးမယ်နောက်နေ့အားလုံးလိုက်ဆိုခြင်းယာယီတဲဖြစ်တော့ငါတို့မြေအိမ်ဒီပြည့်လေကောင်းကင်ဘုံ၌လူလက်ဖြစ်မလို့ပဲဘုရားခင်ဖန်ဆင်းတော်မူသောအိစ္ဆာထောင်ရဒီမှာကျန်ဆောင်ဘုရားပြီးတော့ပြန်ပါရပြန်ရှင်ကောင်းကြီးပြေးပါဒီမှာကျွန်တော်နားလေထားဘူးကဒီကဘာဘောကယာယီဒီငါတို့မြေအိမ်ဒီအိမ်ကတော့တာဒီလိုမျိုးအိမ်ဘုရားကောင်းကျွန်တော်မြန်မာနိုင်ငံမှာတော့မရှိတယ်လည်းလည်းဘယ်မှာမရှိကျွန်တော်စားရဲအိမ်ချစ်စရာကောင်းတယ်စောက်ပုံစောက်လေးတွေဖြစ်ပြီဒါမဲ့ဘုရားတော်ရှိမှာမြေအိမ်ဟုတ်တော့ဒါမြေအိမ်ယာယီတဲလေးဖြစ်တယ်မြေအိမ်ဒါရီအားလုံးပြက်သွားရင်တောင်မှကျွန်တော်တို့မြေအိမ်ဆိုတော့ဒီကိုခန္ဓာနဲ့ဆိုင်တယ်ဒီကိုခန္ဓာပြက်စီးသွားရင်တောင်မှကောင်းကင်ဘုံ၌လူလက်ဖြစ်မလို့ပဲဟာလေလုယာကျွန်တော်အားကိုကြိုက်ဟုတ်မှာ TV ထဲမှာဒီကမှလည်းကျွန်တော်တို့မြန်မာ TV တွေရတယ်ရှိတယ်နော်တချို့မြန်မာရန်ကုန်မြို့ရွှေလို့ပေါ်လို့ရှိမှာပေါ့လေကုန်တယ်ကြီးမြောက်ဟိုတယ်နဲ့စကူတာထားလို့ရွှေဆိုအဲ့ဒါပဲရှိတာဟုတ်ကြားရှိမှမရှိအဲ့ဒီကတုံးလေးပဲပေါ့
Mama like in the road or each. I don't know, some days you must not be generation. You know, to call you. Oh, I'm so much. Need of not had to know to that. You know, call you change to me. Jar, Lulini jar. A.G. I know some. Dark Luliness of Tare, say never some. Don't need to let them be. Don't need to let them be since I. Long game on a Lulim and no pay. Paya, the king, Tanzin or Mudo, Nexa, Taura, and she, Yamu, Maru, Ijay. The original Balong Piash, she's what she about it. They don't need it, Amado, much, and all about Shumanesura. They could get it here. Hallelujah. Then they keep look at my lose a guy, you know, every time can go in, you know. Need a Yuri Masagani, Yoga solution. You know, they don't hear it come up. Dropping a jelly, but Jackana, you know, book about that in a jelly. They must know why we need it to be out. The illusion made on it. Let me wish you made it, and I mean, don't want to be a job. The illusion made on it. I don't know, look there. Who do I name? Aku do Yamiani, so I'm in a new job. Dere, the Nuru, a passion on Lopia, go where they don't get it, I'm a bad woman, Sura. Amen. The Ronale Tower. Number 10, the anthropology we know. Number 10, the Ronale Tower, our resolution. Degane, Chidoro, Dima, Kavaroga, Dima, Nenera, Kana, Dave, Pede, Yayi, Pede, Sura, Nale Taya. Temporary webship. Canali web. You know, Majakana now in Europe. The New Zealand, Luther Danga. New Zealand in Yoriga. Young Jaga, very near. Conversation. Udimia, she said, you know, Era, put him in Mima Vijay. What Mima possession? Put a deal on each year and Mima Vijay. Father Musuma, you will kill me. I'm your man like a jobs. Why don't you? Mabang you, Garo, young Uroma, status we took in the Buddha. Young Jaga. I said, chop, cut it away. I said, chop. Tell me a thing. You give me a chop thing. I said, chop, so what are you doing? I see the winter man of Tonga. The Noga Canada, the Shinja. Canada, the Shinja. Through the India, America, young law. That was the Canadians who went to the second of the year. Yow, to make my cream, you party or so. You know, America, young, but they don't change, and make my big water. Let the kind of Dora, he liquidated Dora, Dora is a little bottle to get it. Okay, but they won't change. Don't get to do my song. Baby, I must go to the Pareka. A combo. Yai, Kana, New Zealand like a body, Kana, Jajani, Member Kana. Arajo, the pregnant to an alley tower. General Bahamu, no, Bania, Marvin, Nadius in the view. Yamanaga Maneros in the view. New Zealand Yellow, as in the view. Bania, Marvinius in the view. You know you are the young. They young college, you know. Whoo! America, I take. Remember Canada. Canada, Ubega, Alaska. Alaska, young one. Do you know my years? Ha, you know, it's been on my choke below, the GK. Snow Gia. Hey, I don't eat it, you know, Texas young rich. What you know about you? You are the quack.
Malaysia ရောက် Malaysia နဲ့ဖျားရှာအကောင်းဆုံးနိုင်ငံပုံပဲအလာစကာရောက်သွားတာအသက်ရှင်ရကျမနဲ့အသက်ရှင်ကျမနဲ့ကျွန်တော်ဘယ်လိုအားပေးရအဲ့ဒါသေပါတော့လားလို့ပြောရတယ်အကောင်းဆုံးနေရာရောက်တယ်အခုကျွန်တော်တို့အကူကြီးရဲ့အိမ်ရှိမှာနေတဲ့နော်ဝေးနိုင်ငံမှာ10နှစ်ရောက်ပြီးတော့နော်ဝေးနိုင်ငံကျွန်တော်သူ့ကိုယ်တိုင်ကျွန်တော်3ပတ်လောက်လုံးကကျွန်တော်ကလေးမျိုးရောက်ခဲ့အဲသူဘောနော်ဝေးနိုင်ငံကို9နှစ်နေပြီးအခုဒီကိုပြန်လာပြီနော်ဝေးဘာလို့မပြောခဲ့တာအမှန်ရောက်တဲ့အချိန်ကစပြီးတော့မပြောတာလို့မပြောချမ်းသာလာမလို့ဘာမှလုပ်မရဘူးနေနေလို့လက်ကွေးတွေပြောတာချမ်းလို့အဲဒါခေါနေနေလုံးနေသူ့နိုင်ငံသားရပြီးတော့မှသူတို့နိုင်ငံ passport ပြီးတော့ရပြီးတော့မှပြန်လာတယ်ရ passport ဘာလို့လာဖြစ်တဲ့က passport နဲ့ပတ်ပုံတင်လေးမတူတာဟုတ်ဘူးလေသူဟာသူကနေပဲစီသူ passport ဒီတိုင်းပါတော့မှပြန်ပြီးတော့လေးကြီးပြန်လေးအစမပြေဘူးအခုတကဘာလုံးမှာအချမ်းသာဆုံးအမေရိကချမ်းသာဆုံးမဟုတ်ဘူးတကဘာလုံးမှာတူးချင်းချမ်းသာဆုံးနော်ဝေလူမျိုးနော်ဝေလူမျိုးတယောက်ဝေးတာနဲ့ဘီလီယံနဲ့ဝေးတယ်သူရဲ့ result ပိုင်းမှာပတ်စံနေတုံးလို့မကုန်ဘူးရှိဒါပေမဲ့အဲ့လိုမှကျွန်တော်မြန်မာလူမျိုးတွေပြောသလားမပြောလို့လိုက်တာညီးသွားလိုက်ကြဒီနေ့ကျွန်တော်ဘယ်နေမှာပြောမှာဘာကြောင့်လဲကျွန်တော်တို့နေတဲ့နေရာမဟုတ်ဘူးအဲ့ဒါကြောင့်မပြောတာကျွန်တော်နေတဲ့နေရာဟိုမှာဒါပဲရှိတယ်ဟိုမှာအဲ့ဒါပဲရှိတယ်ကျွန်တော်ဟိုရောက်တဲ့ကအဲ့ဒါဆင်းပြေသွားတယ်ကျွန်တော်ပြောနေစအဲ့ဒါပဲရှိတယ်နံပါတ်1ချက်ကျွန်တော်နားလည်ထားကျွန်တော်လောကမှာခဏတာတက်ရှင်ခြင်းဖြစ်တဲ့ယာယီဖြစ်တယ်ဆိုနားလည်စေချင်တယ်ဘလောက်ပဲအင်ကောင်းရှိအဲ့ဒါယာယီတဲပဲဒီမြေအိမ်လည်းယာယီကျွန်တော်သေခါနီးလေးဖြစ်မှကျွန်တော်သဘောပေါက်ဟာဘာမှလည်းမဟုတ်ဘူးကျွန်တော်မျိုးသမီးနဲ့ကျွန်တော်မြင်ရတာသူနဲ့ယူတဲ့ချိန်တော့ယူခါစားတော့ကကျွန်တော်က184ပေါင်သူက89ပေါင်ခပ်ဒီပဲနေမြဖြစ်ပြီးတော့မှကျွန်တော်နေမကောင်းတော့နေမကောင်းတဲ့ကြားတဲ့အမှုတော်ဆောင်မပြည့်စရက်သွားတာတော့ရှာခဲ့ပဲလုံးနေမကောင်းနေမကောင်းတာကြာမနှစ်တော့ကကျွန်တော်ဒီခါนี้ဖြစ်တယ်စက်တင်ဘာလမှာကျွန်တော်ပြောတော့အဲ့ဒါမှဆိုကျွန်တော်130ပေါင်190လီယာလိုက130ပေါင်ကျွန်တော်ပြောသူကြီးက89ပေါင်အခု146ပေါင်တော့ပြောတော့ကိုခန္ဓာတော့အမြင်ဦးချိန်တော့ပြောင်းနေရှိဟာချိန်တော့ပြောင်းနေရှိဒီလောကခဏတာအသက်ရှင်ဆိုတာပြီးလို့ရှိရင်လူတွေကကြမ်းတော့ရိုင်းတော့မှာကိုကဘယ်လိုပေါ့ဒီတရားလာမဆတ်မဲတယ်ဘယ်လိုလဲဘောချရဲတယ်ပြောရေးပါမို့ဒီခဏတာအသက်ရှင်ခြင်းဖြစ်တယ်ဆိုတာနံပါတ်1ချက်ကျွန်တော်တို့ဒီလောကမှာခဏတာဧည့်သည်အာကန်လူဖြစ်တယ်ဆိုတာလေဧည့်သည်ပဲအခုကျွန်တော်လည်းဧည့်သည်နယူးဇီလန်နိုင်ငံမှာခဏတာဧည့်သည်လာတဲ့အခါလေရောက်တဲ့နေရာတိုင်းမှာကျွန်တော်ဧည့်သည်လူနေရဧည့်သည်အရောက်တိုင်းဧည့်သည်ပဲတချို့လူတွေဆိုတဲ့60 90ဧည့်သည်ဖြစ်နေကြတယ်တချို့ဆို5နှစ်ပဲပြီးသွားတယ်နိုင်ငံပေါင်းများများဆိုလည်းတော့အောင်နေရာပေါင်းများများဆိုလည်းတော့အောင်အလုပ်တွေလုပ်ငန်းတွေပြောင်းပြီးတော့ဟို company ဒီ company ကြောက်အောင်ပါနေ့တိုင်းကျွန်တော်ခရီးသွားကြအားလုံးဒီဘောပေါက်ကြရအောင်ကျွန်တော်တို့ဒီခဏကြာခရီးသွားတဲ့ဧည့်သည်အာကလူဖြစ်တယ်ဆိုတာနားလည်ပြောပါအာမင်ကျွန်တော်အားလုံးဒီခဏတာခရီးသွားတော့ခရီးသွားတော့သူများဖြစ်တဲ့ရောက်ကျွန်တော်အင်္ဂလိပ်လိုနေလို့မရကျွန်တော်အင်္ဂလိပ်ကဖန်ဆင်းရှင်ဖျားတခင်ကြိုက်တယ်လို့နေလို့မရကျွန်တော်ဘောပေါက်ကြရအဲ့ဒီဆိုတာကဥပမာဒေါက်တာဘယ်ဆိုရင်မှာကျွန်တော်ဘယ်လိုပဲခင်သူ
ตัวကျွန်တော်အာပါတရမြန်မာလူမျိုးတွေအဲ့ဟိုအမြဲတမ်းကြည်တဲ့အတိုင်းကျွန်တော်လိုက်ကျွန်တော်စခေါ်ဒါမဲ့သူ့အိမ်ရောက်တဲ့အခါဘယ်ဆိုอ่ะဒါပေမဲ့ဆိုอ่ะသူကအင်းရှိကျွန်တော်ဧည့်သည်ဖြစ်တဲ့နေရာကျိုက်တော်ကျွန်တော်နေလို့မရဘူးတောက်ရီတော်ကကျွန်တော်တောင်းတော့ဧည့်သည်တယောက်ရဲ့လုပ်လို့နေမဲဆိုတော့ပြီးပါအင်္ဂလိပ်မှာကျိုက်တော့အဲ့လိုဖွင့်လို့ဖေရအောင်ချက်ကျွန်တော်ရင်းရုံခေါ်ပြီးဖမ်းပါလိမ့်ဒါမြန်မာနိုင်ငံကလာတဲ့ဘယ်သူပဲအခုတော့ဆောင်နေဖြစ်ဘယ်သူပဲဖြစ်ဒါမတရားတော့သူ့တော့တောင်းမရသူ့ရဲ့ခါလေးရဲ့လွှတ်ဝင်နာမှတ်တွေရောကျွန်တော်မင်းပိုင်ခွင့်မရှိဘူးဘာကြောင့်လဲကျွန်တော်ဧည့်သည်ငါဧည့်သည်ဖြစ်တယ်သဘောပေါက်နားလေကြတယ်ဆိုလို့ရှိရင်ဘုရားရှင်ကိုကျွန်တော်ပုံအားကိုးလာတယ်ကိုယ်စနေသည်ကိုယ်ရည်ယောက်ျားအမျိုးတွေစီမှာလည်းတငယ်ချင်းတွေစီမှာလည်းဆက်ဆံတဲ့အခါဟာခဏတာဧည့်သည်ဖြစ်တယ်ဆိုတော့အကောင်းဆုံးဧည့်သည်တယောက်ရဲ့လုတ်တုံးလုံးနေအတိုင်းလေးစားစားနဲ့ဆက်ဆံမှုဖြစ်တယ်ဆိုတော့ဘောနားလေလားဒီကနေ့ကျွန်တော်တို့အားလုံးဒီဧည့်သည်ရဖြစ်ကြတယ်နားလေကြရအောင်ဒါပေမဲ့နောက်တော့3ချက်ကျွန်တော်တို့ခဏတာဒီမှာနေကြတယ်ဧည့်သည်ဖြစ်တဲ့အလျောက်ခဏတာဖြစ်တဲ့အလျောက်ဒီလောကမှာပိုင်ဆိုင်တဲ့တစ်ခုမှမရှိဘူးဆိုနားလေကြရအောင်တိုင်းရှိမှာကျွန်တော်ကအမေရိကရောက်ကနေဒါပဲရောက်ကျွန်တော်တိုက်ပုံနေနေတယ်ဒီလိုနေအားကြောင့်လဲဆိုဒီလိုပဲငါတို့နိုင်ငံမှာနေရတယ်ကျွန်တော်ပြချင်တယ်ထူးဆန်းတဲ့နေဖြစ်သွားကျွန်တော်တိုင်းရင်းသားတွေတိုက်ပုံတော်လာကြီးတော့ရှိလိုက်နေတယ်တိုက်ပုံမမြင်ချင်ဘူးအမေရိကကောင်လေးတယောက်16နှစ်အဲ့လိုကျွန်တော်ဘာဖြစ်တယ်လဲဖြစ်တာဘာဖြစ်လို့လက်ကိုမြင်ချင်ကျွန်တော်ဒီဘိုင်းဒီလိုပဲနေတယ်မြန်မာနိုင်ငံမှာလေဒီအင်ကြီးတကယ်ချင်းတယောက်ပြောမတည့်တော့ဘာလဲဒီဟာပါပဲလားဆိုတော့ပြောတယ်လက်ထဲရှိတယ်အမှန်တော့မရှိအဲ့ဒါပဲကျွန်တော်ပြန်ပါဒီအင်ကြီးကျွန်တော်ပိုင်တစ်ခုမရှိသူများကျွန်တော်လည်းဆက်မြက်မယ်တိုင်းဖို့လိုလားကျွန်တော်မျက်စိတစ်မျိုးဆိုတကယ်ချင်းတယောက်နေမြက်မှာမတော့တယ်ဟုတ်တယ်အားမရောဘူးပြအဲ့ဒါစာကြည့်နေတယ်နေဝေးလာအဲ့ဒါလေစာဝစီသွားပြပြောငါမတော့ထောင်နေရှိတယ်လောက်တရားလိုက်ငါမကားရှိတယ်သူကားတယ်ကျွန်တော်ပြအဲ့ကားရောရှိပြီးသားအကုန်လုံးမြက်မှန်းလေး6000လောက်ပုံသွားအကုန်လုံးကျွန်တော်ပြင်တယ်ကျွန်တော်တရားမှာ3000လောက်ကျော်30မတူအေးပြလိုက်တယ်ခဏတည်းအခုစဉ်းစားကျွန်တော်ပိုင်နာတော့ပါရှိပါမရှိကျွန်တော်ဘယ်နိုင်ငံပဲရောက်စိတ်အညစ်ဆုံးနေရပါတယ်ဆိုစူပါမားကတ်ကျွန်တော်ခဏခေါ်ကြတယ်နယူးဇီလန်တွေရောကျွန်တော်ဘာလို့စူပါမားကတ်ရောက်ကျွန်တော်ဖျားကြည့်သူကစားမှမရှိတကူဝယ်လို့ရတော်သေးလူသမီးလေးဆိုစညက်ပြီးပါရောကျွန်တော်စိတ်ကဘာလို့စပင်းလေးမရှိပါဘူးဘာလို့ဒီနာမည်ဆိုတော့ကျွန်တော်ထမင်းမေးဟင်းမေးနဲ့ကျွန်တော်သွားရနေရတော့စောက်ဆိုင်ဝင်မေးဆိုဒီလိုတော့ညနေပိုင်းရှင်းမယ်မလာကြအဲ့ဒါကျွန်တော်ရစဉ်းစားကျွန်တော်ပြောတာဒါကနောက်ဆုံးပုံကြွားမနေနဲ့အဲ့ဒါဘာမှမဟုတ်ဘူးကျွန်တော်တကယ်ချင်းစကမိမှာချောတာတအားချောတာဒီမှာချောတယ်ကားနဲ့ပြန်တယ်ဘာလို့ပြန်လဲမင်းတာချောတာအခုသူမမလာလေးရောက်ဝင်ကျွန်တော်ကိုယ်တိုင်အီမနွေလာပြည့်ချင်းအသင်းတော်မှာလက်ထပ်ပေးခဲ့ဘူးတနေ့ကျတော့ကျွန်တော်လိမ်မရအောင်ထင်းနေကျွေးကျွန်တော်သွားတယ်ထ
nguyên giả tôi mình mà nó lại xóa mình mà chứ đâu mình mà xả chứ nó lấy thật lại đủ đấy lại được tôi đi chợ rồi nó lấy tí lại để tôi mình mà cả đến chỉ mua chua rồi thì phải gì đi thật ba không cho nó ba đấy tôi cái này đã ba đấy không cho nó chết gìပြောချင်တာအခုကျတော့ဟုတ်မဟုတ်တော့ပြောချင်တာဒီလိုချစ်စရာလေးပဲအခုချစ်စရာကြီးဘာကြောင့်လဲဆိုတော့သူ့မိမလည်း69ပေါင်ကနေ202ပေါင်တက်သွားအခုတော့ဒိုင်းဆိုဖြစ်သွားတယ်ကျွန်တော်ဘာပြောရင်သူကမြဲတဲ့နောက်တိုင်သူကရင်သူနောက်တိုင်ကျွန်တော်မိမကြီးသူမြတ်တောင်းရင်ကျွန်တော်လွှဲရင်းနဲ့ပေးနိုင်တယ်ဒါသူ့မျက်နှာလေးကြည့်တော့တနာတယ်မြင်တယ်ဘောကမှမြဲတယ်တော့မရှိဘူးတော့ဆိုင်တယ်တော့မရှိဒီကနေ့အဲ့ဒါသိလို့ရှိရင်ကျွန်တော်တကယ်ကြီးနောက်တက်သူမိမအင်မတန်ချစ်တယ်အင်မတန်လေးစားတယ်ဒီကနေ့ကျွန်တော်တို့ဆက်ဆံရေးပါအကုန်ကြည့်တယ်သွားတယ်ဒါကအပိုင်ကွာတချို့လူတွေတင်းတို့ဆရာတွေပြောတာတင်းတို့ဆရာပြုတ်တော်မယ်ဆိုအဲ့ဒီဘုရားကျောင်းဘာကအပိုင်လုပ်တယ်တဲ့သူကဘုရားကျောင်းဟိုတိုင်ပါကအပိုင်ခုကဆောင်းမပြားလေးကအပိုင်အကုန်လုံးပိုင်ကျွန်တော်တကယ်ကြီးတယောက်ရှိတယ်အကုန်လုံးသူပိုင်ရှိတဲ့ memory တော့သူပိုင်တယ်လို့ပြောတာဒီနေ့ကျွန်တော်တို့ပိုင်တာတစ်ခုမရှိဘူးဆိုတာလေးကြားရအာမင်ဟုတ်ပြီနံပါတ်4ချက်ဘာမှမပိုင်ဒါပေမဲ့တနေ့ခီးသွားတဲ့သူတွေဖြစ်တဲ့အလျောက်ကျွန်တော်တို့အိမ်တော့ပြန်အောင်အိမ်ပြန်အောင်တချို့အိမ်ပြန်မှုလမ်းတော့မသိတဲ့ကတ်တိကတ်တက်ပေါ်လောကန့်လိုက်ခရီးနေရှိနေရပြန်ရမှမသိဒီလိုရှိပေသွားမလဲဆိုတော့ဒီကျွန်တော်တို့ကျွန်တော်ပြောပြကျွန်တော်တငယ်ချင်းတရားကိုင်းကနာတစ်ခုမှာခေါင်းဆောင်ပိုင်းပါတယ်စင်ကာပူကနေဒီဂရီပြည့်ကြီးတဲ့ဓမ္မပညာသိပြန်လာပြီးတော့အခုထိမပြောင်းလဲသေးဘူးအဲ့ဒါကြောင့်ကျွန်တော်ပြောပြလူမပြောင်းလဲသေးဘူးသူက Master of Theology ကြီးနဲ့ပြန်လာစာတော့ဖတ်ကျွန်တော်သူများမရှိတဲ့ချိန်မှာတကယ်ကြီးမင်းအခုစဉ်းစားမလားတေလို့ရှိတယ်တော့အဲ့လိုမေးလို့ရှိရင်သူဒီလိုဖြေတတ်တယ်လဲဆိုမင်းကတော့ကြွားတဲ့ခရီးရောက်တယ်တော့ကြွားတဲ့ခရီးရောက်ငါတော့တရားရှင်လိုတိုင်းနဲ့တက်ရှင်ဒီလိုအဲ့ဆိုတရားရှင်လိုတိုင်းမလို့တက်ရှင်တယ်လို့မေးလို့ရှိတော့ဗာပြောတယ်တရားရှင်ကငါငရေးတော့ဆိုရတော့တရားရှင်ကကောင်းကင်နိုင်ငံသွားဆိုတာသွားမှာအလိုလိုပဲငါဝန်ခံအဲ့ဒါကိုသူတင်တဲ့မှာကျင်းစားပဲပါတယ်သူမသိဘူးတမကျင်းစားလည်းတော့မပြောနဲ့မယုံမရှိတဲ့ကျင်းစားကြောင့်အကြီးဆုံးပါခုစားတင်နေတာကဘာသာကျွန်တော်သိလုံခဲ့တယ်ဖြစ်စတဲ့တက်ကျတော့တချင်းဆိုကိုတက်တော့ပါဟိုဒီမျိုးပဲကျွန်တော်တက်သွားတယ်ရန်ကုန်ကနေတက်သွားတော့ကျွန်တော်ကလမ်းပြက်ကိုဟာကိုတခါလေးတေးတငယ်ရန်ကုန်လူတွေကပြော့တယ်တေးရာတွေဘာတွေမနိုင်ကျွန်တော်တေးဆိုကျွန်တော်ကိုတေးပြစ်သူတို့တွေလည်းရှောက်အင်လေးရောက်ဆက်ရဆိုတဲ့ရွာလေးရှိတိတိမရောက်ခင်လေးပါအဲ့ဒီရွာမှာရောက်အဖွားရတော့လုံးဝကောင်းတယ်ဟေးတိုင်းဒီမှာဂျီနီချက်လေးရှိတယ်ဒီမှာတောက်ကြီးလေးရှိတယ်အဖပိန်ဘူးကြီးလေးရှိတယ်ကစုကူလေးရှိတယ်အများကြီးကျွန်တော်အားလုံးဝင်တဲ့တကယ်ချင်းတွေကြောက်ခါပက်နိုင်သွားကြကျွန်တော်တယောက်တည်းကျွန်တော်အဖွားယူစကားပြောချင်နေတာအဖွားကြီးအသက်ဘယ်လောက်ရှိပြီလဲလို့မေးတော့မဖြေဘူးနားလေးတွေဆိုသိနားလေးတွေဒါမဲ့သူကဒီပိန်ဘူးကြီးဒီမှာစားစရာကြီးအများကြီးကျွန်တော်တို့ပေးသူကြီးလေးချင်းနဲ့ကျွန်တော်မတော့ပါကြဘူးဘာကြောင့်လဲဆိုတော့မိခုံးငွေတွေပါတယ်နိုင်ရတော့ရေတော့
အားကောင်းတယ်တောက်ကြည့်တဲ့တာပဲဆိုဖွားယူကျွန်တော်မေးဖွားဘယ်ဘုရားကျောင်းမှာတက်တယ်လဲလို့မေးတော့ EBC မှာ EBC ဆိုတာ Evangelical Baptist Church ခဏကောင်းပဲအရေးကြီးတဲ့ဒီကိုကြီးလေးကြောဟောနေတယ်အသေးတော့ကျွန်တော်အားရပါတယ်အဲ့ဒါနဲ့ကျွန်တော်မေးတယ်ကေဒီကြီးဟောနေတဲ့အသေးလို့ဆိုတော့ကျွန်တော်မေးလိုက်အောင်ပါအမေကြီးသိလို့ရှိရင်ကောင်းကင်နိုင်ငံရောက်မလားလို့ကျွန်တော်မေးတော့သူဘယ်လိုဖြေလဲနေတာအမေကြီးရဲ့နာမည်ကြီးတယ်သွားတယ်မရှိတော့ဆိုတော့ကောင်းကင်နိုင်ငံမှာပြောတယ်ငရေတော့ကြောက်ဘူးအဲ့ဒီရောအဲ့ဒီရှိတယ်အခုဒီကေကြီးနာမည်ကေကြီးကြောက်တဲ့ကြားကြောင်းမှာတက်တယ်ကေကြီးကြောက်တာဒီကနေ့အဲ့ဒီလိုပြည့်နေဒီမှာလည်းရှိအောင်ရှိနေဘူးမတိပါကျွန်တော်တို့မြန်မာနိုင်ငံမှာခမချခဏကျွန်တော်ပြောတာဒီမှာလည်းကျွန်တော်ပြောလို့တယ် MCF ကျွန်တော်ချင်းတွေအောင်ဆိုတော့ချင်းတော်မှာပဲထင်တာမဟုတ်ဘူးအခုကမြန်မာတနိုင်ငံလုံးအဓိကတော့ကချင်ရကရင်ရချင်းရခရီးလူမျိုးတွေခရီးလူမျိုးတော့မရှိဘူးဒါပေမဲ့ပြည်နယ်လိုက်ပြောတဲ့ခါကျတော့ဖြစ်တယ်အဲ့ဒီလူမျိုးတွေကြားထဲမှာကောင်းတဲ့ဝန္တာလေးတော့ရှိအဲ့ဒါပါအရင်တော့ပဲတော့ဘာလို့ပဲဘလူပဲနေနေတော့လည်းဖျားကြောင်းမပြတ်ဘူးညာဖျားကြောင်းတက်တာတော့ဝန္တာပါတယ်မစိုးဖျားကြောင်းပြောမစင်ဖျားကြောင်းတစ်ခါမှမပြတ်ကျန်းစာတစ်ခါမှမဖတ်ဘူးစုလေးတစ်ခါမှမတောင်းဘူးလေဘုံဝင်နေတာကောင်းတယ်ဒီအုပ်လည်းမကောက်အောင်မြန်မာနိုင်ငံမှာလည်းရှိဆိုရတဲ့အုပ်လည်းမလည်းရှိတယ်ပေါ့ရှိမှာပါတိချာကြီးဒီကနေ့ဘယ်မှာပြန်လဲအိမ်ပြန်ဖို့နေရကျွန်တော်တည်လို့သူများဖြစ်ပါကျွန်တော်ခရစ်တော်ယေရှုဖျားရှင်ယူတန်တန်ပြောငါဒီလိုက်ကြီးတမန်တရားအသက်ငါ့ကိုယုံကြည်တော်သူသည်သေလုံးတော်ပဲရှင်ရငါဒီထားကိုချင်းကြောတက်ရှင်ချင်းကြောဖြစ်ငါ့ကိုယုံကြည်တော်သူသည်ပါပြောလေသေလုံးတော်လည်းရှင်တယ်ကျွန်တော်တအားသဘောကျတယ်ယောဟန်ခန်းကြီး6အငယ်40နဲ့8မှာငါပြောတယ်40ခုမှာငါအမှန်ကန်ဆိုသည်ကငါ့ကိုယုံကြည်တော်သူသည်ထာဝရအသက်ကိုရ၏83မှာကလေးဝရဲစခန်းမှာအဲ့ဒီဟာလေးကိုဖတ်ခိုင်းတော့တက်ကျက်လို့ဖတ်ဖို့စခန်းမိုးလေကျွန်တော်အမျိုးသူကအတင်းအဓမ္မနဲ့ဗုဒ္ဓဘာသာကြီးကိုကြီးပဲရေးပြီးအားလုံးကိုဘုရားတရားစကားနားထောင်ခိုင်းတာကျွန်တော်မနေ့ပိုင်းကျရင်မစင်းတော့သင်ပေါ်တယ်အားလုံးလာကြစခန်းမိုးနေပြီးတော့မှတက်ကျက်ကြည့်ပြီးတော့ဖတ်ယောဟန်ခန်းကြီး6:40ခုဖတ်သူကယူဖတ်တာခါမတည့်ရပြီးတော့မှတတိဒီပိုင်းဆွေးပြီးတော့ဒိုင်ပိုင်းလုပ်ပြီးတာလုပ်ပြီးတော့တက်တာဆွေးပြီးတော့စဖတ်ကျမ်းမှာစတဲ့ခါမှဖတ်ပြီးလို့စခါကဖတ်တယ်ဒီစဖတ်တပိုက်တယ်လို့ပြောတာဘယ်လိုဖတ်လဲငါအမှန်ကန်ဆိုဒီကငါ့ကိုယုံကြည်တော်သူဒီထာဝရ48တက်ကိုရိုက်အငယ်ကဖတ်ပါခါကြကျော်တန်တော့ဒီကနေ့ထောင်ရအသက်ဆိုတော့က48အသက်မဟုတ်ဘူးတချို့လူတွေပြောတာကေဒီချင်းကျွန်တော်ရပူတယ်ဟိုအသက်50နှစ်လောက်ဆက်ရှိနှစ်လောက်မှာပျောက်သွားတယ်ဆိုလိုက်ဒီခဏကြာဘူးအဲ့ဒါယူပေါ်ကျွန်တော်ပြောတာပေါ်လို့ကန်နေခရီးကတိကတက်ခရီးတမန်ကျန်းစာပဲကျွန်တော်တို့ထောင်ရကလေးလေးနဲ့ပြေးပြီးတော့ကျွန်တော်တို့ဘက်ကနေလေးနိုင်နဲ့ချော်နေတဲ့မှန်ပါတယ်ပြန်လာတယ်ဘုရားရှင်ကျွန်တော်နေရာဖြစ်ကိုခွင့်လွှတ်တဲ့ဘုရားရှင်စိတ်မှာလာလို့ရှိရင်ကျွန်တော်ပြန်တဲ့လမ်းကိုတည်တော်သူများဖြစ်တယ်အာမင်အာမင်ပြန်တဲ့လမ်းကိုတည်တော်သူများမတည်ဘဲမနေနဲ့ကျွန်တော်မြန်မာနိုင်ငံဟိုတင်းအောက်ဆီယာတွေလည်းအားလုံးတည်တယ်မထင်ဘူးကျွန်တော်ဦးလေးကျွန်တော်အဖေရဲ့ညီဒုတိယငယ်ဆုံးကျန်းစာကြောင့်လေးနဲ့တက်
Biro FBA so Falam Baptist Association General Secretary don't look at me. A Muro Sound Bureau such out near Matu Pionera. You machine. A Muro Sound Bureau must such out Nema to Pionera. Erama, not the illusion, conking and a yaute so that to Piona. The great a change in Sitya. Now, so in it, RPG. Now, so in it, RPG solution. Think as you have in the little, you don't even complication. July, you December, Latin, sharp. Eva. Need you bows or do you call it? Yogi party direction. Now, some conclusion you live it. Nico by you live it. And I have time to the achievement of your head. Local, Pennsylvania, Teshaman. Rumah Chino di Malaki, Chino to know Pimani, Bajo Lisno, a long, long Charlie. Yemen and Tosa, the long Charlie is a 2 years of child or Dilusia. Who do I, did you are? A new media question to the hills are to a back home to the lower. To know with 1 year. To know little of your money. To what they do of Silzara. Not the Jimbeni, the Yari, but they give a Dura. When we did it, they made a Bajo Resolution 1. The PV Kongai. Okay. Era the pure and a single number. Now, so protection. So, to know Silza, they can't die. Now, but they can leave. Dinia side, they can leave. Nama no, Sinzare, walk with Sinzare Kaja. Piash, Lule, Rigore, Lunda Rune, Chiburi. You are doing. Pachama, love him and love his people. Pia Chuba, Pia Chuba. Serve him and serve his people. So, you know what they are, you just only. Muro lên bảo you know you cái khó mẹ we nga mẹ cho nó nghe chứ bị đặt tên nhiều để chú MCF mà đẹp bố lên thì mình tôi nhắc khai không gì biết cái bố lên mà gu cho rồi tôi cho nó nên từ mẹ trong mà muro xong thì biết thì để đi tôi cho nó bài bố lên xa rồi mà cái biểu bây giờ là chi tiết à rồi chi tiết cái biểu Sia bagi tu jauh dek ni ada yang cisa terangsa. Cisa terangsa, era ni hok dah ke murah sami. Lepas luri akhir, jono jauh dek ni ada yang fan share, fan raise lu dek. Pasal amnya ni pai mawi. Ni, ada tu apa? Kene. Jono sendiri dek ni jono jia. Ba dòng này rồi bắt sản chi chuyển thế này, bắt sản chi rồi liên an thòng rồi số đi mà mọi người liên an thòng rồi, đã đau lâu rồi nhưng mà số, tôi lúc mà lâu đau này rồi, tinh tung nhà, mi nó có nhiều không rồi, tinh tung nhà là cho nó sinh ra đi vào đi mười mà, đi vào đi sao mà, đấy không bao nhiêu phụ ra, ba dòng này chúng ta sẽ đi thế này, sống sẽ chật nó chả, đi ở tên nó này, đi từ thế này đi rồi, bắt sản Muro atwet jenok pei ati aja lego ade biro ma teacher de ade lurian di biro ma officership biro so jero aside ke lo thai de kha ja ro ba jero ma ma shi da de new ma do ni ko sa sha taw da bi lu shin jero be twa mu July mà, cho nó đi đuôi mà qua tìm ra mình vài lâu August làm cho nó America bỏ October làm cho nó nhà mình này cái lại, cái nào này chỉ sang cho nó sắp chán lâu, cho nó đưa một hôm mà xí đẹp mua rồi sau kiểu nhá,
因为开的，他妈就是你那里的长大的，他们不要那些，被干个那不说。耶稣基督也是，明明在那给你摆下，但是给你用起来独立，木老上进的，所以独立对，就路是不一样。所以前几件事情说到这样，把掉了。我说的是也是干的，阿伯讲，路。的咖啡店，的咖啡店是呀，路易莎的是什么事？格里纽呢？里面那格里纽呢？里面那围的华丽的嘛，你们不要去。纽西兰那个大小灰的，那路易莎的维纳帕文杰，我妈的年轻的人有理解。如里面还是那个嘞，可能有嘢咯，把就给大米讲没嘛说，这个路票嘛哩，就那眼睛，Australia specialist，就那可能有考吧，那里就话就那么多呢，那里就话可能嘛哩比较路票嘛哩比较考个多啊，对三代呢。比如可能有使用机嘛，过年当了呀，三代的感觉，要把就别的你要是可能没有的，对不对？对不嘛不对，对呀，也很有的嘞。那么看像每某个部门呢，搞机器的，全部对来都骗来的，话别骗，如果在卡，在谁呀？不老给他开几百骗的不是，不老今年先几百骗的不是，到老的呀猪呀看几的，但是那骗的不是，对了卡家了，看到对那把路开的嘞，哎，你讲嘛骗，看到对那把路开的，哎，你讲嘛骗，所以今天路你干嘛老干嘛，看那家但是情况嘛，看到对就马路家，amen，看到对那把不老数到嘛。tu mia dua tu mili di engili dama moile atu ye khol a champi cheli pam pa we mane lu crypto atu pa de chu tama chin sa re ma pyo le lu di ya ta kha de taw yi khwet li ne taw yi li tai da taw ma bia thai pi ma pyu le di crypto atu ga ba lu khai de ai ra bi cham ma phit le so da ti pi ro ma khana da ya yi de ma tat shin pi ro ma khana da khi twa de chain maတခါနဲ့ခရစ်တော်နဲ့ထိတ်ရမြည်တော့မှအသက်ရှင်ကောင်းသူများဖြစ်ကြပါစို့လို့နောက်ဆုံးအားပေးတိုက်တွန်းလို့ပါဘယ်ပေါ်ဖျားရှင်ကောင်း